အားလုံးမင်္ဂလာပါကျွန်တော်ဒီဗီဒီယိုမှာ YouTube ကနေသတင်းတွေကို MP3 player လို့အနေနဲ့နားထောင်တဲ့နေကို share ပြပါမယ်ပုံမှန်အားဖြင့်ကျွန်တော် YouTube ကနေသတင်းနားထောင်ပြီဆိုရင် YouTube ကနေပြီးတော့ screen ကိုဖွင့်ထားရတယ်ပြီးတော့ screen ကိုဖွင့်ထားပြီးတော့သတင်းကိုနားထောင်ရတယ်အဲ့ဒီမှာ screen ကိုပိတ်လိုက်ပြီးဆိုရင်သတင်းရက်သွားတယ်ပေါ့နော်အဲ့ဒီအဲ့လိုကြတော့နားထောင်ရတာအဆင်မပြေဘူးဒါကြောင့်ပိတ်တကယ်လို့ screen ကိုဖွင့်ထားရတယ်ဆိုရင် battery ကုန်တယ်ပြီးတော့ screen ကအမြဲတမ်းပွင့်နေတော့တခါလေ ညအိတ်တဲ့ခါမှနားထောင်နေတဲ့အချိန်ကျတော့ screen ရဲ့လင်းနေအဆင်မပြေဘူး battery ကုန်တာလည်းမြန်နေပေါ့နော်အဲကြောင့်မလို့ကျွန်တော်တို့က YouTube ကနေသတင်းတွေကို MP3 player လို့အနေနဲ့နားထောင်တဲ့နေကိုကျွန်တော်အခု share ပေးပါမယ်ဘာ application မှာ install လုပ်စရာမလိုပါဘူးအခုကျွန်တော်ကတော့ Android phone ကိုသုံးထားတာပါအဲတကယ်လို့ကိုက iPhone ဆိုရင်လည်း iPhone မှာ Google Chrome ကိုထည့်လိုက်ရင်ကျွန်တော်ဒီအခုပြမယ့်နေကိုလိုက်ပြီးတော့သုံးလို့ရပါတယ်အရင်ဆုံးကျွန်တော် YouTube ကိုသွားလိုက်မယ်ပေါ့နော် YouTube ကိုသွားပြီးတော့ มาถามว่าเนาะทะชิ้นพื้นไล่มั้ยไอ้มาเราสกรีนโอ้ปิดไล่ไปส่วนอะตันเปี่ยวไปไอ้จ้ะเราอเซมไม่เปียวทะชิ้นหน้าท้องเราไม่อยากอ๋อเนาะ MP3 ဒါမှကျွန်တော်တို့ကယူတျူဘ်ဆိုပြီးတော့ရိုက်လိုက်မယ်ယူတျူဘ်.com ဒီမှာဆိုရင် YouTube ပေါ်လာပြီ YouTube ပေါ်လာပြီးတော့ကျွန်တော်တို့ထားပါတော့ဒီမှာဒီသချင်းကိုနားထောင်ကြတယ်နှိပ်လိုက်တယ်အဲ့ဒီမှာကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်ဒီအပေါ်ဆုံးမှာအပြောက်၃ပြောက်ရှိတယ်နှိပ်လိုက်တဲ့ခါမှာဒီမှာ desktop site ဆိုတာတွေ့လိုက်မယ်အဲ့ဒီ desktop site ကိုအောင်နှိပ်လိုက်မယ် နှိပ်လိုက်ပြီးဆိုရင်သူ screen ကပြန်ပြီးတော့ reload ဖြစ်သွားမယ်အဲ့ဒီမှာကျွန်တော်တို့သချင်းကိုဖွင့်လို့ရပါပြီပြီးရင်ကျွန်တော်တို့ minimize လုပ်လိုက်မယ် minimize လုပ်ပြီးသွားပြီဆိုရင်ဒီ phone ကိုအပွားနေပြီးတော့လက်ကလေးနဲ့ဆွဲချလိုက်မယ်ပေါ့နော်အဲ့ဒီမှာဒီမှာ chrome ဆိုပြီးတော့ player လိုမျိုးလေးပေါ်လာလိမ့်မယ် အဲ့ဒါဆိုရင်ကျွန်တော်တို့ကသချင်းကို MP3 player ဆိုရင်ကျွန်တော်တို့ဒီ phone သချင်းကိုဖွင့်ပြီးတော့တခြား 3 ညနဲ့ application တွေအကုန်သုံးလို့ရတယ်တကယ်လို့ screen ကိုပိတ်ထားမယ်ဆိုရင်လည်းသချင်းကသူ့ဟာသူ play လုပ်နေမယ်ပြီးရင်တပုတ်ပြီးတပုတ်သူ့ဟာသူ set ပြီးတော့ play လုပ်သွားမှာဖြစ်ပါတယ်အဲကြောင့်မလို့ YouTube ကနေပြီးတော့သချင်းတွေကို MP3 နဲ့နားထောင်ခြင်းဒီလိုနည်းနဲ့လုပ်လို့ရပါတယ်နောက်ဆိုရင်လည်းကျွန်တော်တခြားနောက်ဆိုလည်းကျွန်တော်ဒီခုလိုအသုံးဝင်တဲ့နည်းလမ်းတွေကိုကြုံရင်ကြုံသလို share ပေးပါမယ်အားလုံးကိုကျေးဇူးတင်ပါတယ်